တန်ဖြူစီရမြို့နယ်ဝဲဝင်းကရကြီးရွာတန်ဖြူစီရရေးကလန်ဝဲဝင်းကရတရအနီးမှာဒီဇင်ဘာလ20ရက်မွန်းလယ်ပိုင်းအချိန်ကရင်တိုင်းမှုဖြစ်ပွားရမှာဆိုက်ကယ်စီးလာသူအမျိုးသားနှစ်ဦးတေဆုံးခဲ့တယ်လို့ဒေသခံများပြောကြားကြရသေးရပါတယ်။ရင်တိုင်းမှုဖြစ်စဉ်မှာတန်ဖြူစီရမြို့ဘက်မှာရေးမြို့ဘက်ကမောင်းနှင်နေတဲ့ ပြည်မြေအိမ်များတင်ဆောင်ထားတဲ့အဖြူအောင်ချပေးရင်မှာအခင်းဖြစ်ရနေရာအရောက်ရှိမထိန်နိုင်ပေတဖက်ရင်ကျော်သို့ရောက်ရှိသွားစဉ်ရေးမြို့ဘက်မှတန်ဖြူစီရမြို့ဘက်သို့ကိုလက်ခေါ်ပကြောင့်မောင်းနှင်ပြီးနောက်တွင်ဦးထွန်းအောင်စုသူလိုက်ပါလာတဲ့ဆိုင်ကအဝင်ကြိုက်မိခဲ့ကြောင်းသိရပါတယ်။ရင်တိုင်းမှုကြောင့်ကိုလက်ခေါ်ပကြောင့်မှာရာဘတ်ခြေတလုံးကျိုးတန်ရဝဲဘတ်ပေါင်ကျိုးတန်ရဦးကောင်
ံရများရရှိခဲ့ကအခင်းဖြစ်ရာနေရာ၌ပင်သေဆုံးခဲ့ကြောင်းသိရပါသည်။ကားအောက်ထဲကိုဆိုင်ကယ်ရောက်သွားပြီးတော့လူတွေကိုတက်ကြိတ်လိုက်သလိုဖြစ်သွားတာဆိုင်ကယ်စီးလာတဲ့နှစ်ယောက်ကပွဲချင်းပြီးပဲရေမောင်းကထွက်ပြေးသွားတယ်လို့သိရတယ်ဟုအဆိုပါယာဉ်တိုက်မှုဖြစ်ပွားရာနေရာအနီးနေဒေသခံတူကပြောကြပါသည်။အဆိုပါယာဉ်တိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတန်ဖြူစီရမြို့မရဲစခန်းတွင်6ဘင်းရေမောင်းအပေါ်မော်တော်ယာဉ်အားအရှိန်ပြင်းစွာမစင်မစင်ပေါ်ဆောင်စွာဖြင့်အရှိန်ပြင်းစွာမောင်းနှင်ပြီးလူသေဆုံးကြေရများရရှိစေခဲ့မှုဖြင့်အမှုဖွင့်ရေးယူထားကြောင်းသိရပါသည်။